ပရိသတ်များအားလုံးပဲမင်္ဂလာပါဗျာဒီနေ့မှပရိသတ်တွေနားသိမှုရွေးချယ်ပြီးသားတဲ့ဇလံလေးကတော့စာရေးသူဇင်ယောန်နေရေးသားထားတဲ့ချစ်တေကြီးဦးရွှေတောင်းနေလွန်လေပြီးတော့7မိနစ်တောင်ဆိုတဲ့ဇလံလေးပဲဖြစ်ပါတယ်။ဟုတ်ကဲ့ပါဗျာဒီနေ့ရဲ့ဇလံလေးကိုတော့ကျွန်တော်နေလင်းကတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။ဇလံလေးမစတင်ခင်မှာတော့ကျွန်တော်တို့ရဲ့ channel ကနေပြီးတော့အခုလိုမျိုးစိတ်ဝင်စားဖို့ရာဇလံလေးကိုအများကြီးတင်ဆက်ပေးဖို့ရှိသေးတာကြောင့် channel လေးကို subscribe လုပ်ပေးဖို့ပြောချင်ပါတယ်ဗျာ။ဗီဒီယိုအသစ်တင်တဲ့မှာသိရှိရဖို့အတွက်ကတော့ ဘီနာကအတို့ဒီခေါင်းလောင်းလေးကိုလည်းနှိမ့်ထားပြပါအောင်ဗျာတွင်တွင်တွင်စီးစင်းနေတဲ့စံကြောင်လေးတစ်ခုအတွင်ရှိပြီးအဲ့ဒီစံကြောင်လေး ਨੇ ပူးဒုံခွာဒုံဖြစ်လို့မထင်မရှားလူသွာလန်းလေးတစ်ခုရှိပါတယ်တောဇက်ကလေးတဏီယာကစတင်နေအဲ့ဒီလူသွာလန်းလေးကတဖြည်းဖြည်းနဲ့တောနဲ့ဘိုင်းလေးကိုဝင်ရောက်လို့သွားပါတယ်ဒီနေ့မှတော့အသက်၂၀ကျော်လောက်ရှိတဲ့လူငယ်တစ်ယောက်ကခီးရီဆောင် AG တလုံးကိုလွှဲပြီးအဲ့ဒီတောလန်းလေးအတိုင်းတွေွေွေရှောက်လန်းလာနေပါတယ် တနီယာကိုအရောက်လာတော့မြားပြားလွှန်းလာတဲ့တင်မိုးပင်ကြီးငယ်တွေကိုပေါရောက်နေတဲ့နေရာတစ်ခုရောက်လာပြီးတင်မိုးပင်တွေကကောင်းစွာတန်းလန်းလာတဲ့အပြင်တော့အတော်များများမှလည်းတင်မောသီးတွေကပြုတ်ခဲစွာတင်းနေတာကိုတွေ့ရပါတယ်။တချို့တင်မောသီးတွေကသီးခါစားဖြစ်ပြီးတော့တချို့တွေကအတော်တန်ကြီးနေပြီးတချို့တွေကတော့မြင်ရသူတရေရရွဲကောင်းလောက်အောင်ဝင်းဖက်မှဲ့ရွှန်းနေပြီးဖြစ်ပါတယ်။အဲ့ဒီတင်မိုးပင်တောဥကြီးကမျက်စိတဆုံးမျှကြည့်ပြောလာပြီး ဒီနေရာမှာတော့တဲကြီးတလုံးတွေ့ရပါ යි ခရီးပန်းလာတဲ့လူငယ်လေးအဲ့ဒီတဲကြီးရှိရာကိုတွေွေွေလျှောက်သွားပြီးတော့တဲကြီးရဲ့ရှိမတော့သင်မောင်းပင်အပေါက်လေးတွေကိုမြေတောင်မြောက်ပြီးနေတဲ့အသက်60ကျော်ရှိတဲ့ရေသေးကြီးတစ်ပေါကိုတွေ့ရပါတယ်ရေသေးကြီးရဲ့အထူးခြားချက်ကတော့မျက်နှာမှာကလန်ပြက်အမ ాయి ကြီးတခုရှိပြီးဒီခရီးကိုဖြတ်တဲ့သွားပူးကြတဲ့ခရီးတွေတို့ကအဲ့ဒီရေသေးကြီးကိုရေသေးကြီးဥွှရီတောင်ဆိုပြီးတော့ထီထားကြပါတယ် ရှိသေးကြီးဦးရွှေတောင်းကသူ့ရဲ့နှောဘက်ကိုတရွေ့ရွေ့ချင်းခဲ့လာတဲ့လူရွယ်ကိုလှဲတော်မူကြည့်ပေသူ့ရဲ့အလုံးမအာယုံစုနစ်လေးရဲ့လုတ်ကင်လိုနေပါれလူရွယ်လည်းရှိသေးကြီးနဲ့ခြေလန်းခုနှံလံအကွာကိုရောက်လာပါれအင်းအင်းတဲလီလေးကိုဝင်သွားတောက်ရည်ဦးတွေးရလိမ့်မယ်အမောပြေရည်လေးတောက်လိုက်ကွမောင်ရင့်မပါလာတဲ့ဝင်းစီစွေလေးကိုအဲဒီကုပြေလေးမှတင်ထားလို့ရတယ်အမောပြေသွားပြီဆိုရင်ရည်ဦးပြီးကတင်မောရွက်နဲ့အုပ်ထားတဲ့ ပကံများတစ်ချက်ရှိတယ်ခွ။အဲ့ဒီပကံများထဲမှာအတင့်ခွဲပြီးတာတင်းမော်ကြီးမြဲမြဲချိုချိုတွေရှိတယ်ခွ။အဲ့ဒါတဝါကြီးစားလိုက်ပြီတော့ရေတီကြီးကနောကိုလုံးဝလှဲမကြည့်ဘဲသူ့ရဲ့အလုပ်ကိုစုစိုက်လုပ်ရင်းနဲ့တလုံးချင်းပြောလိုက်ပါတယ်။အဲ့တော့ကြောင်းခီးသွာလှုပ်ရွဲ့လဲရေတီကြီးပြောနေတိုင်တင်းလေးကိုဝင်သွားပြီတော့သူ့ရဲ့လွယ်အိတ်ကိုကုပြေပေါ်ကိုဘုံငနဲ့ပြစ်ချပြီးတောက်ရီဦးလေးကခြေတစ်ခွက်ကိုခက်ပြီးတော့အငမ်းမရတောက်လိုက်မြေးပါတယ်။ အမိုးကိုပြေးသွားတာပဲတရုတ်ကိုဤတဲ့ကြီးပါလားအရင်လိုရေရွလိုက်ပြီးအနီးပ ਾਸ ကိုမျက်စိကစားလိုက်တော့တင်မောရွက်ကြီးတစ်ရွက်နဲ့အုပ်ထားတဲ့ပကေမြားတစ်ချက်ကိုတွေးရပါတယ်လူရွယ်လည်းတင်မောရွက်ကိုလှန်ကြည့်လိုက်တော့စားချင်းစွဲခွေးစိတ်ထားတဲ့တင်မောဒီတွေကိုတွေးရပါတယ်အဲ့ဒါကြောင့်လူရွယ်ကအငမ်းမရတင်မောဒီစိတ်တွေကိုကောက်ပြီးတော့စားလိုက်တဲ့အခါမှာတော့တတိုင်နင်းမှာပဲပကံတစ်ချက်လုံးကုန်သွားခဲ့ပါတယ် အဲဒီလိုအဝအပြေစားတော့ပြီးတဲ့နောက်မှာတော့ကောင်းလိုက်တဲ့တမောကြီးကချုံနေတာပဲတတို့ကိုကောင်းတာပဲအဲဒီလိုဂျင်းနဲ့အာရစွာရေရွလိုက်ပြီးဒီနောက်မှာတော့ရေသေးကြီးရှိရာဘက်ကိုလှည့်လို့စကားလှမ်းပြီးတော့ပြောမယ်ဆိုပြီးပြင်လိုက်တော့အလုပ်ဒီကိုစိတ်ပါဝင်စားစွာလုံနေတဲ့ရေသေးကြီးကလှည့်တော်မကြည့်ဘဲနဲ့လက်စီဖို့ရှိကဘယ်မှလဲလို့မင်းမလို့မလားတဲ့ရဲ့ပင်ကိုပြန်ထွက်လိုက်ဘယ်ဘက်ကိုချိုးအဲဒီမှာစမ်းချောင်းထဲကရေကို ဝလုံးနေနဲ့တွေ့ပြီးတော့ယူထားတာရှိတယ်။ငါကရေကြုံနားမတော့သွားပြီးတော့မနေနိုင်တော့ငါ့ရဲ့တင်သားလေးကိုရေကြုံလေးရောက်လှုပ်ထားတယ်။လက်သေးရုံနဲ့မကဘူးရေတောင်ချိုးလို့ရတယ်ကွ။အရင်လိုပြောလိုက်တာကြောင့်လူရွယ်လေးရေသေးကြီးပြပြတဲ့ဘက်ကိုရှောက်သွားလိုက်တော့စန်းချောင်းကနေတွေ့ဟရတဲ့ဝလုံးဖျားကနေရေတွေစိကြနေတာကိုတွေ့ရပါတယ်။ဝလုံးကိုလူတည့်ရဲ့ကြော်လောက်အမြင့်မှတင်သားချင်းဖြစ်ပြီးတော့အဲ့ဒီဝလုံးကထွက်ကြနေတဲ့ရေက ခြေကောင်ငယ်လေးတစ်ခုလိုဖြစ်နေပါလေလူရွယ်လေးအဲ့ဒီနေရာကိုျောက်သွားပြီးတော့သူ့ရဲ့လက်တွေကိုဆေးခဲ့ပါတယ်အဲ့ဒီနောက်မှာလက်ဆေးရင်းနဲ့အေးများလာတဲ့ရေရဲ့အထိတွေ့ကိုလွှမ်းစွာသဘောကြာသွားတာကြောင့်မအောင်ဤနိုင်မင်းအဝေးအဆားတွေကိုချွတ်လို့ရေမို့ချိုးခဲ့ပါလုံငယ်လေးအချိန်အတန်ကြာတဲ့အထိအားရပါရရေချိုးနေပြီးလေကလည်းတဟူဟူတိုက်နေတာကြောင့်တခေလုံးတုံလာတဲ့အခါမှာရေချိုးခြင်းကိုရပ်လိုက်ပါတယ်အဲ့ဒီနောက် ကျည်ကြီးစီကိုလျှောက်လန်းလို့ပြေးသွားပြီးရေတီကြီးကတော့သူ့ရဲ့အလုပ်တွေကိုတကောကုန်းနဲ့လုံးနေပါလေလူရွယ်လေးချန်လွန်လာကြောင်လက်ကိုပိုက်လို့အလို့လို့နေတဲ့ရေတီကြီးကိုလှမ်းပြီးတော့ခြင်းမိပါတယ်อืมရေချိုးလို့ကောင်းတာနဲ့တဒိလက်လို့ချိုးလိုက်တာတော်တော်ချမ်းနေပြီမို့လားကွတဲ့ရဲ့ဟိုဘက်တောင်းမှာမိဖို့ပေါ်မှာညီခရတလုံးတင်ထားတယ်ရင်ရွေးလေးစุนီရော့ပေါ့လေဘက်ချောက်လေခတ်တာပြီသားဟေးအဲ့ဒီဘေးမှာ ရှင so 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 ်ရ like ွ so ေးကျမ်းပကံလေးတွေတွိတ်လိုက်မယ်ငှဲ့ပြီးတော့တောက်လိုက်ရုံပဲရေသေးကြီးကတော့နောက်ခုတော်လှဲမကြည့်ပဲပြောနေပြီးလူရွယ်လေရေသေးကြီးပြောတဲ့အတိုင်းရှင်ရွေးကျမ်းပူပူကိုမှုတ်ပြီးတော့တခွက်ပြီးတခွက်တောက်ချလိုက်ပါလေအဲ့ဒီအခါမှာပဲနွံ့နွဲ့ထွီထွီဖြစ်သွားပြီးတော့နေသာထိုင်းသာရှိသွားခဲ့ပါလေအဲ့ဒီနောက်မှာတော့လူရွယ်ကရေသေးကြီးအလိုလိုနေတဲ့နေရာကိုရှောက်သွားပြီးရေသေးကြီးနဲ့စကားပြောနေပါလေရေသေးကြီးကလူရွယ်ကိုစကားပြန်ပြီးတော့ပြောနေပေမဲ့ ကလေးလူတော်ကြည့်ပေါ်မရပဲသူ့ရဲ့အလို့ကိုလှုံရင်းနဲ့ပြန်ပြီးပြောနေတာပါလူရွယ်ကတော့သူ့ရဲ့အလို့တော့အေးထားရမှတူပဲအဲ့ဒီလူပြောနေရင်းနဲ့လူရွယ်ကရေတေကြီးရဲ့အပေါ်မှာမကြည်မချမ်းဖြစ်လာပြီးတော့စိတ်မရှည်နိုင်တော့ပဲရေတေကြီးရဲ့အနာကိုဆွတ်တိုင်လိုက်ပြီးရေတေကြီးရဲ့ပခုံးကိုလက်နှစ်ဖက်နဲ့တွဲမလို့လှုံရင်းကနေစမ်းပါအောင်ရေတေကြီးရဲ့ခမည်းတော်ဘဝင်ကဘဲချင်လုပ်လို့ရပါတယ်ဗျအခုတော့ခမည်းဟာကားဗျာ နောကိုဖို့လေတဲ့ငါပြီရှိတယ်လို့တော့မအောင်မေဘူးအင်းအရေးကြီးတဲ့ကိစ္စလားအရေးမကြီးတဲ့ကိစ္စလားဆိုတာထက်အခုလုရမယ့်ကိစ္စလားအခုမလုရမယ့်ကိစ္စလားဆိုတာပို့ပြီးတော့စဉ်းစားရတယ်កောင်းလိုက်ရဒီလိုပြောနေတဲ့အခါမှာလေလူရွယ်ကိုတစ်ချက်မှငေးစောင်းမကြည့်ဘဲနဲ့သူ့ရဲ့အလုံးမှာပဲအာယုံစူးစိုက်ပြီးတော့လောက်ကင်ရင်ပြောနေပါတယ်အဲ့ဒီအခါမှာလူရွယ်ကစကားဆက်ပြီးတော့ပြောဖို့အတွက်ဟန်မြင်လိုက်တော့ อุ๋ยชวยตองဆိုတော့ရေသေးကြီးကမင်းမပြောခင်ငါပြောမယ်ကွာလောကကြီးမှာအရေးကြီ ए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  းဆုံးကိစ္စကအခုလုံးရအောင့်ကိစ္စကိုအခုလှုပ်ဖို့ပဲကွာအေးအဲဒီလို့ပဲအခုမလုံးရအောင့်ကိစ္စကိုလည်းအခုမလုံးပြီးဖို့လိုတယ်အဲ့ဒါဟာတော်တော်ကိုအရေးကြီးတယ်ကွာတချို့တချို့များကြတော့လဲအဲ့ဒီအဆင့်ထိတော့မတိုးနိုင်ဘူးဟေးအခုလုံးရမှာလားမလုံးရဘူးလားဆိုတာခွေးရှာနိုင်ဘူးနေနေတာဒါ ပါလို့လို့လို့ရမှန်းကိုမသိဘူးဖြစ်နေတာဟာกว่าတောင်းလို့လို့မြောက်လို့လို့ရောင်60လို့ဟာမျိုးတွေပေါ့กว่าအခုမင်းဖြစ်နေတယ်လို့ပေါ့အရင်လို့ပြောလိုက်တော့လူရွယ်လဲဗဇက်အဟောင်းတာဖြစ်သွားပြီတော့တအံ့တောနဲ့ရေတီကြီးကအကုန်တိနေတာပဲဗျဆိုโซကကျုပ်ရောက်လာတော့မှာလဲဒီကောင်းတော့ဖြင့်ရေးစားနေလောက်တယ်ဒီကောင်းဖြင့်バイスနေလောက်တယ်ဒီကောင်းတော့ရေးချိုးနေတာပဲဟိုဒါမျိုးတွေကိုကျူချိုပြီးတော့တိနေတယ် မဆမ်းပါဘူးကောင်းလေရာငါစီကိုမင်းလိုမျိုးခยีတယ်ပဲမကြမကြရောက်နေတာကိုကအဲ့ဒီတော့ခยีတဲ့တွေရဲ့အချ िनी ကိုငါကအလို့ရနေတာပါကွာဟိုဒါဖြင့်များကျုပ်ကဟိုဟာလို့ရတော့မလို့လို့ဒီဟာလို့ရတော့မလို့လို့နေရောင်း60ဖြစ်နေတဲ့ဆိုတာရည်သိကြီးကဘလို့လို့ပြီးတော့တိရတယ်အဲ့ရကလည်းတိတ်မခက်ပါဘူးကွာမင်းလျှောက်လာတဲ့ခြေတံကိုလိလာလိုက်ရင်သိနေမှာပါ မင်းကမှလဲနေလဲနေပုံစံမျိုးနဲ့မတော်ကျင်တော်ကျင်ပုံစံမျိုးနဲ့ရှောက်လန်းလာတာလေ။အာဒါတော့ဗျခရီးပန်းလို့ပြင်ပနှွမ်းနေရင်လေဘလို့လုပ်ပြီးတော့အိမ်ထဲအာနဲ့ရှောက်နေမှလည်းဗျ။꽥ပါလေ꽥။꽥ပါလေ။အတ္တိတကြီးကိုချားနာပါလေ꽥။ယူပိုင်းဆိုင်ရာပြင်ပနှွမ်းနေမှုကြောင့်မလုတ်တလုတ်ဖြစ်နေတဲ့ပုံစံရင်စိတ်ကြောင့်မလုတ်ချင်မကင်ဖြစ်နေတဲ့ပုံစံရင်ကတတော်ကြီးကို꽥ချားပါလေ꽥။ အရင်လိုပြောလိုက်တော့လူရွယ်လေးဘာစကားတခုံးမှမပြောတော့ဘဲနဲ့ခေါင်းငုံတာပဲတဆတ်ဆတ်ငိတ်နေပါလေအရင်နောက်မှာရေတေကြီးဦးရှိတောင်းကသူ့ရဲ့လှုပ်ကိုလက်ဆတ်တက်လိုက်ပြီးရေတေရောက်ရဲ့အနီးကိုတွားလို့ကိုလည်းအတန့်ဆင်နေပါအဲဒီနောက်တေကြီးလေးမှရှိတဲ့ကုပြေဖေးမအေးအေးလူလူထန်းချလိုက်ပြီးတော့လူရွယ်လေးရေတေကြီးရဲ့တင်းငုတ်ကိုဖျက်ပြီးတော့ထိုင်မို့လှောက်ထားတဲ့တုံးတုံးပေါ်မှာဝင်ပြီးတော့ထိုင်လိုက်ပါလေဦးရေတီအလုံးလုံးနေတော့ကိုကြည့်ရတာတမျိုးပဲနော် อืมห่ากาลูกเสียชื่อไอ้ลูกโตแก่เหล้านี่ดาเลยกัวทีนี้เปล่าได้တော့လူရွယ်ကเบี้ยဆိုပြီးရေရွလိုက်ပြီးဒီခါမှာရေเตကြီးဦးชีတော်ကလူရွယ်ရဲ့အမွေအရာကိုသဘောကျစွာကြည့်ရင်းနဲ့ဟဲ့ဟဲ့ပက်ပက်ရီမော်လိုက်ပါတယ်ဒီလိုလေกัวโลกကြီးမှာလူတချို့ကอืมလူတချို့တောင်မဟုတ်ပါဘူးလေတော်တော်များๆကအလို့ကိုတကယ်မလို့ကြဘူးกัวဘာလို့တကယ်မလို့ကြရတယ်ဆိုတော့ အဲ့ဒီအလုဟာကုလို့ရောက်မဲ့အလုပါလားလို့မခံယူနိုင်ဘူးလေ။အေးဒါမှမဟုတ်သူတော်ဘာခိုင်းလို့လုံနေရတာမို့လို့မလုံချင်လုံချင်လုံနေကြတဲ့လူတွေလေးရှိသေးရဲ့ကွာ။အေးနောက်တစ်ခါကတော့ဘာလို့ရမှန်းမသိလို့ကိုပဲကြုံမိကြုံရဆွေးမိဆွေးရကိုကောက်လုံနေတဲ့သူတွေလေးရှိသေးရဲ့ကွာ။အဲ့ဒီတော့ကောင်းကောင်းမွန်မွန်နဲ့ပြင်းမြောက်ရအောင်မြင်ရေးတွေသူတို့အစီအင်းမှာဘယ်ရှိပါမလဲကွာ။ BB ရောပဲဝှေ့ကြဲတန်းကြီးပဲလုံနေကြတာပေါ့ကွာအဲဒီလိုလှုပ်တော့အလုတ်တွေလေးတကယ်မပြီးဒီထဲပို့ပြီးတော့စိုးလာကကိုယ့်ရဲ့နှလုံးအိမ်မှလည်းပြီးမသွားဘူးလေကွာအဲဒီလိုပြောလိုက်တော့လူရွေးကခေါင်းကိုတပြင်းပြင်းကုတ်ရင်းနဲ့ဟွဘာတွေလဲဥယျာဒီလိုညှို့လိုက်ပြီးရေသေးကြီးဥရှိတောင်ကတဘောကြစွာတခါရှီမိုးပြန်ပါလေဒီလိုကောင်းနေရဲ့ငါအနေနဲ့ပြိုးပြိမ်မောင်လေးတပြင်းကိုစိုက်ပြိုးတယ်စူပါတော့ကွာ မြေကြီးကိုတူးဆွပြီးတော့အပင်ကိုမြေချင်းထဲကိုထည့်မြေကြီးပြန်ဖို့ရေလိနေနေပါပါလောင်းလိုက်ရင်ဒီလောက်ကပြီးသွားပြီလေအေးဒါပေမဲ့စိရနာမပိုင်းရင်တော့မပြီးဘူးနော်ကို့လူရဲ့ဘယ်မှမပြီးတည်းလေဆိုတော့ကို့ရင်ထဲမှာမပြီးတာကို့ရဲ့နှလုံးအိမ်မှာမပြီးတာကွာကိုအနေနဲ့တကယ်ကိုစိရနာထားပြီးတော့အပင်လေးကိုကောင်းကောင်းမွန်မွန်ရှင်သန်ဝေစားပါစေဆိုတဲ့ဆန္ဒနဲ့အတက်နိုင်ဆုံးအစွမ်းကုန်စိုက်ပျိုးပြီးစီမ အပြင်ဆက်ပြီးသွားတဲ့အခါမှာကိုရင်နှင်းမှကိုလှုပ်လိုက်တဲ့အလို့ပေါ်မှာချိန်နဲ့အာရပြည်တိဖြစ်သွားတယ်กว่าအဲဒီလိုလှုပ်လိုက်တဲ့အလို့အတွက်ကိုရင်နှင်းမှလည်းချိန်နဲ့ပြည်တိဖြစ်သွားမှကိုလှုပ်ကပြီးမြအောင်မြင်တယ်လို့မှတ်ယူရတယ်ဒီလိုပဲပေါ့กว่าဒီပြက်စီလဲပြီးဆိုရင်လေအပြင်မှာအမိုက်ကြီးပြောင်းသွားုံနဲ့မပြီးဘူးကိုရရင်နှင်းမှပါရှင်တော်ချိန်နဲ့သွားဖို့လိုတယ်กว่าအေးအဝိလျှော်ပြီးဆိုရင်လေအပြင်မှာအဝိပြောင်းသွားုံနဲ့မပြီးဘူး ကိုရဲ့ရင်းနှီးမှာပါရှင်တော်ကျင်းနေတော့လို့လေကွာအဲ့ဒီလိုပဲဘယ်လုံးမဆိုကိုရင်နေကနေပြီးသွားမှအလုပ်ပြီးတယ်လို့မှတ်ယူရတယ်ကောင်းလေရဲ့အဲ့ဒီလိုရှီလျားစွာရှေးမြနေပြီးလူရွယ်လေနားလေတဝက်မလေတဝက်နဲ့ခေါင်းတက်ဆက်ဆက်ငိမ့်နေပါတယ်ရေတီကြီးကအကြံဉာဏ်ရနေလားလို့အောင်မေးရတယ်ဗျာကျွန်တော်လေရေတီကြီးပြောသလိုဖြစ်နေတာဗျာဒါပေါ့ကွာဒါပေါ့စိုးစိုးလေးကငါပြောသားပဲကွာ မင်းလျှောက်လာတဲ့ပုံစံကစိတ်မပတဲ့ပါနဲ့လျှောက်လာတဲ့ပုံစံအဲ့ဒီတော့ကြိုက်တဲ့လောက်လျှောက်ဘေရက်ဒေသကိုပဲလျှောက်သွားလျှောက်သွားမင်းရင်ထဲမှာတော့ဘေကူမှခရီးပေါက်မှမဟုတ်ဘူးကွာဒါပေါ့ကွာဒါပေါ့စိုးစိုးလေးကငါပြိုးသားပဲကွာအဲ့ဒီလိုပြောလိုက်တဲ့နောက်မှာတော့ရေတီကြီးဦးရှိတောင်ကပြောင်းမှုပဲစေဘိုလ်လေးတလေးကိုကောက်ယူပြီးမင်းကြီးကလည်းအေးအေးစီစီဖော်ဆိုင်နေပါလေလူရွေးကသူ့ရဲ့အဖြစ်ကိုသူ့ဘာသာ ဒီစင်းစင်းပြန်ပြန်စဉ်းစားနေရကဥယျာတိပြောတာတွေအားလုံးကဟုတ်တယ်ကြီးပဲဥယျာတိရဲ့အခုဒီခီးကိုတွှက်လာသေးဆိုတာဟာလေကျွန်တော်အနည်းနဲ့ပိုင်းပိုင်းနေနေဆုံးဖြတ်ချက်ချပြီးမှတွှက်လာခဲ့တာမဟုတ်ပါဘူးတွှက်တဲ့တယ်လို့လို့မတွှက်တဲ့တယ်လို့နဲ့ဝေခွဲမရဖြစ်နေတဲ့ကြားကကျွန်တော်လုံမေးလို့ရအောက်ပြီးတော့လှုပ်လိုက်တဲ့သဘောပါရည်ရွယ်ချက်ဆိုလို့လေဘာမှတိတိကျကျမရှိပါဘူးအဲဒီလိုပြောလိုက်တော့ရေတီကြီးဥွှေတောင်းလေ ဆဲလေးမိโกတွေကိုမှုတ်ထုတ်လိုက်ပြီ။อืม။ဘာပဲလိုလိုကြကြနာနာစဉ်းစားပြီးမှအသေးအချာသုံးပြည့်ချက်ချပြီးမှလောက်တာကောင်းနေကိုလူရ။တချို့လုံးရက်တူရချက်ချင်းလည်းငယ်မသိတာပြီမယ်။နောက်ထဲ၅ ని တန်ဒီ၁၀ ని တန်ဒီ၁ :30 တန်ဒီကြာလာပြီဆိုရင်အဲ့ဒီအလူလေးရဲ့အကျိုးဆက်ကမယုံကြည်နိုင်လောက်အောင်ကြီးမားပြောင်းသွားတယ်ကွာ။အဲ့ဒီလူပြောလိုက်တဲ့အခါမှာတော့လူရွယ်လေး ရှိတီကြီးရဲ့ဇကားကိုနားမလည်စွာနဲ့ဘယ်လိုမျိုးလဲဗျဒီခါမှတော့ရှိတီကြီးကလူရွယ်ရဲ့မျက်နှာကိုခရုနာသက်စွာနဲ့တစိစိជីနေပြီးစုံမြက်ချက်တခုကိုပြပြဲတသာချလိုက်တဲ့ပုံစံနဲ့လူလေးသဘောပေါက်သွားအောင်ပြောပြပါမေခွေအရင်လိုအဆအချီလိုအခုလိုပဲပြန်လေပြောပြခဲပါယဒီနေ့မှတော့တင်းငင်းကြီးစီးစင်းနေတဲ့ဆံချောင်းလေးတစ်ခုရဲ့ဘေးမှာရှိတဲ့တဲလေးတစ်လုံးမှာ ရတိကြီးတပားကငိန်သက်စွာထိုင်လို့တရားရှုမှတ်နေပါလေ။နာယီအတန်ကြားမြအဲ့ဒီလိုထိုင်နေပြီးတဲ့နောက်ရတိကြီးကတေးလေးရဲ့အပြင်ကိုထွက်လာပြီးအညောင်းညပြအောင်ကိုလက်လှော်ရှားခြင်းကိုပြုခဲ့ပါလေ။ဒီလိုကိုလက်လှော်ရှားတဲ့နေရာမှာတော့ခြေတွေလက်တွေကိုတွဲလို့လှုပ်လို့ကစားရုံသာမကဘဲသူ့ရဲ့အမြဲကန်ဆောင်နေတဲ့လူဒီရဲ့ကြောကြောလောက်ရှိတဲ့ရှူအောင်အောင်တောင်းဝေးကြီးကိုပါလွှဲပြီးတော့ကစားနေပါလေ။တောင်းဝေးကြီးကို ခွေးကနေညောင်းလွှဲလိုက်တဲ့အခါမှာတော့ရေသေးကြီးကအင်အားတွေကိုအတန်အသင့်အသုံးပြမိပေမဲ့သူ့ရဲ့အမူအရာကတော့များစွာအားစိုက်ရဟန်မတွေ့ဘဲနှွံ့နှဲ့နောင်နောင်နဲ့စီကျက်ဝါကျက်ကြာကြာကနေတဲ့ပုံစံအတိုင်းလွန်စွာမှကြည်လို့ခေါင်းလာပါတယ်ရေသေးကြီးကတော့အဲ့ဒီလိုဝါတော်ဝီကြီးကိုလွှဲလွှဲပြီးတော့ကိုယ့်လက်လှောက်ရှမှုကိုပြုလုပ်နေပြီးတခါမှာတော့ရေသေးကြီးရဲ့တောင်းဝေအဖျားကအနီးမှရှိတဲ့တင်မောင်းပင်တပင်ကတင်မော်ဒီလေးတလုံးကို တော်ပြီးတော့ထိမိလိုက်တဲ့အခါမှာတော့တင်မော်ဒီလေးကတောင်ဝေး phía มาပေါသွားပြီးဘုတ်ခနေပဲမြေပြင်ပေါ်ကိုကျသွားခဲ့ပါလေအဲ့ဒီအင်းမော်မင်းမှာတော့တင်မော်ဒီကနှလုံးတော့သာရှိပြီးအခုအပေါ်မှာတလုံးမဲ့ကျတော့ပါလေရည်သေးကြီးလေးကျွေကျသွားတဲ့တင်မော်ဒီလေးကိုကောက်ယူပြီးတဲ့နောက်တစင်းစင်းကြည့်နေပြီးအဲ့ဒီနောက်မှာတော့တင်မော်ဒီလေးကိုတဲတွေကတနေရာမှာပင်းစီထားလိုက်ပါလေတင်မော်ဒီလေးကတစ်ဖြည်းဖြည်းနဲ့ရှုံ့သွားလာပြီး ရွကြောက်သွားပြီးတော့အဲ့ဒီလိုပဲအပင်ပေါ်မှာကြံနေတဲ့တင်မောတိလီကတော့တစ်ဖြည်းဖြည်းကြီးွားလာပြီးဝဲမဲ့လာတဲ့အဖြစ်ကိုရောက်ရှိလာခဲ့ပါတယ်။တင်မောတိီကောက်ဆာမဲ့တဲ့အခါမှာရေတိကြီးကအတားအယားအခုဆိုရေဆဲပြီးခွေးဆိတ်ပြီးတဲ့နောက်မှာတော့ဥဆော့ပထမစွန်းတော့တင်ခဲ့ပါတယ်။အဲ့ဒီနောက်မှာတော့မြေ ሸ က်စွာစားတော့ခဲ့ပြီးအဆီတွေကိုတော့တဲ့ရိပ်ပြီးတနည်းအားမှကျေပဲ့ထားလိုက်ပါတယ်။ရဲ့အတန်းကြားတဲ့အခါမှာတော့တင်မောပင်လေးတွေပေါက်လာပြီး ရှိသေးကြီးကတင်းမောပင်လေးတွေကိုတပင်စီခွဲလို့စနစ်တကျစိုက်ပျိုးလိုက်ပါတယ်။နေစဉ်ဆန်ချောင်းကရေနဲ့ဖြန်လောင်းပေးပြီးမြေដအောင်မြောက်ပေးပါ යි ။အဲဒီလိုနဲ့ကာလအတောတန်ကြာလာတဲ့အခါမှာရှိသေးကြီးရဲ့တဲဝင်းကြီးမှာတော့တင်းမောပင်တွေနဲ့ဝေဝေစစကြီးဖြစ်လာခဲ့ပါတယ်။ရှိသေးကြီးလည်းတကူတက်ကတည်တည်တံ့ဖို့ရှာဖို့မလိုတော့ပဲတင်းမောသီးတွေကိုအဓိကအားပြုလို့အဟာရကိုကောင်းစွာမျှဝေနိုင်ခဲ့ပါတယ်။အဲဒီလိုနဲ့တင်းမောပင်တွေ ဘော့ဒရေပေါ်လာခဲ့ရနောက်ဆုံးမှာတော့မျက်စီတဆုံမကကြေပြောလာတဲ့တင်မောပင်အုတ်ကြီးဖြစ်လာခဲ့ပါတယ်ရတီကြီးကအခုလိုပဲတလုံးချင်းပြပြပြီးတဲ့နောက်တဲ့ရဲ့တနည်းအားမှာတင်ထားတဲ့နွှဲလျှောက်ရှုံးသွားနေတဲ့တင်မောဒီလေးတလုံးကိုယူပြီးတော့လူရွယ်ရဲ့လက်သေးကိုလှမ်းပြီးပြေးလိုက်ပါတယ်ဟော်ရီမကြီးလုံခဲ့တဲ့စနေလောက်တုန်းကသာငားအနေနဲ့ဟော်ရီတင်မောဒီလေးကိုတောင်းဝင်းနဲ့ရိုင်းမချောင်းမိခဲ့ဘူးဆိုရင်ဒီတင်မောဒီလေးရဲ့အကျိုးဆက်က အခုအချိန်နေတခြားစီဖြစ်နေမှာกว่าအဲ့ဒီတော့ကတင်းပေါ်ဘယ်မှာအသီးလေးနှလုံးတီးနေတယ်အဲ့ဒီအသီးနှလုံးဟာအချိန်နေအားလုံးကအတူတူပဲဒါပေမဲ့အပင်ပေါ်မှာဆက်ပြီးတော့ကြဲနေတဲ့အသီးလေးကိုအเจ้าပြုတ်ပြီးတော့ဟောဒီပတ်ဝန်းကျင်မှာမင်းမြင်ရတဲ့တင်းပေါ်တော်ကြီးဖြစ်လာခဲ့တယ်အေးဒီတော့လုံနေတဲ့စနေလောက်တုန်းကတင်းပေါ်သီးလေးတလုံးကိုဒုန်းနဲ့ရိုက်ချမိခဲ့ခြင်းမချမိခဲ့ခြင်းဆိုတာဘာမှအရေးကြီးတဲ့ကိစ္စတခုမဟုတ်ဘူးခွေ วันตาเสียล่ะไม่เข้าเกบววันเนียเสียล่ะไม่คามวเอด่าใบแม้ไอ้ไอ้โชเสะก็อะคูโลอฉิงกาละมะซัวจาลาได้อฉีนี้มาတော့อฉีนี้ทีงาโมเนมิโลกวาทาเรกวาอะคูฉิงจามาเปลี่ยนเปลี่ยนเม้สวยเลยเปลี่ยนโลไม่อยากคาวมุลิกวยอะรีโลเนี่ยเสษฐีเลษฐีရှင်มยาไลติ้คามาลุยွေก็ชิติจี้เยญะนาโกตะซิงๆจีนี่บาดิดาสุจนอฮาบารีเสร็จปิ๊อโลยามะเล่ ஏ းမြားတော်အဖင်းရောက်ကိုဘာလုံးတဲ့နေဘာမလို့တဲ့မူဆိုတာဘေးကပြောတာထက်ကိုဟာကိုတီးပြီးသားကများပါတယ်ကွအဲဒီလိုတီးတဲ့အတိုင်းစိုးမြက်ချက်ကိုဒုန်းဒုန်းချဒီဇိုင်းမမဲလှုပ်သွားဖို့ပဲကောင်းတာပဲလို့လို့စိုးတာပဲလို့လို့မြားတော်အဖင်းတို့ချက်ချင်းလည်းငယ်မတိတာဘူးဆိုရင်တော့ကာလရေးချလာပြီဆိုရင်အဲဒီလုတ်ရရဲ့အချိုးဆက်ကအများကြီးအများကြီးတိတာလိမ့်မယ်ကွဟုတ်ပါပြီဦးရတီရဲ့ဘာပဲဖြစ်ဖြစ် ကျွန်တော်ဘာလို့တွေနေဆိုတာလေတော့ကျေးဇူးပြုပြီးလမ်းညွန်ပေးပါလားဗျာအရင်ခါမှာရေတေကြီးဦးရှိထောင်းကလူရွယ်ကိုတနာတော်ဂယုဏတတ်တော်စိတ်မရှိတော့မျက်လုံးနေကြီးရင်းနေငါအနေနဲ့ကတော့မောင်းရင်ကိုဘာလို့ပါဘာမလို့ပါနေဘာတွေကလှုပ်နေပါတယ်ဘာတွေကမလှုပ်နေပါဘူးဆိုတာမျိုးပြောမနေပါဘူးဘာပဲလို့လို့အခုຫນကငါပြောတဲ့အကြောင်းအရာလေးကိုပဲခေါင်းထဲမှာထည့်ထားဖို့လိုတာကွာဒီတော့ငါရဲ့ပြဿနာကမောင်းရင်အတွက် ဘာမှလမ်းမညွှန်တော့ဘူးဟော်ရီတင်မောဒီအချောက်လေးကိုပဲမောင်ရင်ပေါ်အပ်တဲ့လမ်းညွန်လက်ဆောင်ဖြစ်ပေးလိုက်ပါတယ်ခွေအဲဒီလိုတည်ကြည်လေးနေတဲ့၄တန်းတဲ့တလုံးချင်းပြပြရင်တင်မောဒီလေးကိုလူရွယ်ရဲ့လက်ကိုကံပြီးလိုက်ပါတယ်လူရွယ်လည်းကျင်းနဲ့ပီတီဖြစ်တဲ့မျက်လုံးအစုံနဲ့ခြေသေးကြီးကိုတစင်းစင်းကြီးနေပြီးခြေသေးကြီးရဲ့ခြေအစုံကိုသူ့ရဲ့နှဖူးနဲ့ထိလို့ရိုးဂျိုးမျက်နှူးစွာကတော်လိုက်ပါတယ်အဲဒီနောက် ခြေသေးကြီးပြေးလိုက်တဲ့တင်မော်သေးအချောင်းလေးကိုလင်းနှဖက်နဲ့တယုတရားက ਾਇ ရင်နဲ့တဆိုင်မဲမဲနန်းရှုပ်လိုက်ပါလေ။ဟုတ်ကဲ့ပါဗျာဒီနေ့မှပြည်သက်တွေနားဆင်ကြရတဲ့ဇလန်းလေးကတော့စာရင်းသူဇင်ယောနီရေးသားထားတဲ့ခြေသေးကြီးအိုးရှိဆောင်နဲ့လွန်လေပြီးတော့စနေနေ့သားဆိုတဲ့ဇလန်းလေးပဲဖြစ်ပါရယ်။ဟုတ်ကဲ့ပါဗျာဒီနေ့ရဲ့ဇလန်းလေးကိုတော့ကျွန်တော်နေလင်းကတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ဗျာ။ဆက်လက်ပြီးတော့လေကျွန်တော်တို့ရဲ့ channel ကနေ အခုလိုမျိုးစိတ်ဝင်စားပရိသတ်လည်းဇာလန်းလေးကိုအများကြီးတင်ဆက်ပေးဖို့ရှိတာကြောင့်ဆက်လက်ဆောင်မြော်နာစဉ်အားပေးကြပါအောင်ဗျာပရိသတ်များအားလုံးပဲစိတ်희ချမ်းသာခြင်းကိုယ်희ချမ်းသာခြင်းနဲ့ပြည့်စုံပြီးတော့စီဘာလက်လာပါများဒီရေလာတိုးတက်ကြီးပွားကြပါစေဗျာ